ထံကိုရရှိစေခုနဲ့မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်၈ဥက္ကစီနှင့်ပြည်တော်စုဆိုရှယ်လ်သမရမြန်မာနိုင်ငံနော်ဒေါ်ရွှေထက်ပါနှင့်အစီရင်တော်အော်ဒီယိုဘွတ်ကိုအထပ်တန်းရှိနေဥအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြပြဖြူတရားလွတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည် ဥက္ကစီနေပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်ဒေါ်ရွှေထက်ပါနှင့်ပြည်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှား204စွစွဲခံရသူဘောအေးယူပြီးနောင်ရုံးခေါ်စာထုတ်ဆင့်ပြီးသည့်အစဉ်တွင်ပြည်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှား202အရာပနမစုံစမ်းစစ်ဆေးရန်မလိုသုံးဖြတ်ချက်စွစွဲခြင်းခံရသူဘောပြည်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှား204ပါပြအတန်းချက်များနှင့်အညီ ကျောင်းခေါ်စာထုတ်စဉ်ပြီးဆောင်ရွက်သည့်အမှုမျိုးတွင်အမှုကိုပြမှုဆိုင်ရာကျင့်ထုံးဥပဒေပုမအနှင်းအရာပဏာမဆောင်စည်စစ်ဆေးမှုများပြုလုပ်ရန်လိုအပ်မီမဟုတ်ပေ။လျှောက်ထားသူတို့အတွက်သခင်ချင်းဘဟုတရားယုံရှိနေလျှောက်ထားခံရသူများအတွက်ဥမြင့်အောင်ဥပဒေဝန်နှံအဆင့်တစ်ပွင့်ဖြူမျိုးနှင့်တရားယုံပြမှုဆိုင်ရာအမှုကြီးအမှန်146မြင့်ဆောင်89တွင် ဒေါ်ရွှေရယ်နှင့်ဦးထွန်းပိုင်တို့ဘေါ်ပြစ်မှုဆိုင်ရာဥပဒေပုံမှ440ကျင်းဆောင်335အရအေးအေးယူပြီးရန်ဦးကာစီကတိုင်ရိုက်မှုဆွဲဆိုသည်မြို့နယ်တရားရုံးကဦးကာစီကိုပြစ်မှုဆိုင်ရာဂျင်ထုံးဥပဒေပုံမှ200အရဆစ်ဆီးပြီးဒေါ်ရွှေရယ်တို့နှစ်ဦးအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှ440ကျင်းဆောင်335တို့အရအေးအေးယူဆောင်ရွက်ရန်အမိန့်ချမှတ်သည် ထို့နောက်မြို့နယ်တရားရုံးကတရားလိုပြတတိများကိုစစ်ဆေးရန်ချိန်ဆိုသည့်နေ့တွင်ဒေါ်ရွှေတယ်တို့ဤအကျိုးဆောင်ကအမှုကိုပြစ်မှုဆိုင်ရာကျင့်ထုံးဥပဒေပုံးမှ၂နှင့်အရာပဏာမဆောင်စန်းစစ်ဆေးပြီးရန်လျှောက်ထားသည့်ကိုမြို့နယ်တရားရုံးကပယ်ခဲ့သည် ချင်းမိတ်ကိုမကျေနပ်သည့်အတွက်ဒေါ်ရွှေတယ်တို့ကအမွေတိုင်းတရားယုံတို့ပြင်ဆက်မှုတင်သွင်းရာတိုင်းတရားယုံကအမှုကိုကြားနာပြီးဒေါ်ရွှေတယ်တို့နှစ်ဦးအားအမှုမှဆွဲချက်မတင်မီလွတ်ခဲ့သည်တိုင်းတရားယုံ၏အမိတ်ကိုဥကာစီကမကျေနပ်သည့်အတွက်ဗဟုတရားယုံတို့ဤပြင်ဆက်မှုကိုတင်သွင်းသည်ဖြစ်သည်ပွင့်ဖြူမျိုးအလဲပိုင်းအယက်ရှိတိုင်းနစ်ချံကိုဥကာစီကပိုင်းပြီးဆိုပြီးတိုက်ကိုတောက်ခတ်သည် ဥက္ကစ <ium> ီကခထာ <"'the> းသည <où S 1> ့်တ <t ops nurture narration> anyway, ော့ပေါ်တွင်ဒေါ်ရွှေထည်တို့ကထ่မှန်၍တော်တလုံးခကြသည်ထို့ပြင်အဆိုပါတိုက်တီရှိရာဝန်းအတွင်းသို့ဒေါ်ရွှေထည်တို့ကဝင်ပြီးအင်တာဆောက်ကြပြန်သည်ထို့ကြောင့်ဥက္ကစီကဒေါ်ရွှေထည်တို့နှစ်ဦးအဖို့ပြမှုဆိုင်ရာဥပဒေပုံမှာ449အင်းဆောင်339အရအေးယူပြီးရန်တိုင်ရိုက်ဆွဲဆိုခြင်းဖြစ်သည် မျိုးနယ်တရားရုံးကဦးကာစီယာပြည်မှုဆိုင်ရာခြင်းထုံးဥပဒေဘုံမှ200အရဆဲစီပြီးဒေါ်ရွှေရဲတို့နှစ်ဦးအဖို့ပြည်မှုဆိုင်ရာဥပဒေဘုံမှ449မြင်းဆောင်336တို့အရအေးယူမည်ဖြစ်ကြောင်းအမိန့်ချမှတ်သည်။ပြည်မှုဆိုင်ရာခြင်းထုံးဥပဒေဘုံမှ204ပါပြရန်ချက်များနှင့်အညီဒေါ်ရွှေရဲတို့နှစ်ဦးအားရုံးသို့လာရောက်ပြီးအမှုကိုထုချေရှင်းလင်းရန်မျိုးနယ်တရားရုံးကအကြောင်းကြားစာထုတ်စေခဲ့သည်။ထို့နောက် မြုန်နယ်တရားယုံကဥကစီယဆစ်စီသည်ဥကစီဤတ္တေများကိုဆစ်စီရန်ချိမ့်ဆိုသည့်နေတွင်ဒေါ်ရွှေတယ်တို့ဤအချိုးဆောင်ကထိုတ္တေများကိုဆစ်စီခြင်းမပြုဘဲအမှုကိုပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ2နှစ်အရာပဏာမဆုံဆန်းဆစ်စီပေးရန်လျှောက်ထားသည်ရင်းလျှောက်ထားချက်ကိုမြုန်နယ်တရားယုံကပယ်ခဲ့လေသည်ဆွဆွဲခြင်းခံရသူအပေါ်ပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ2လပြပါပြဋ္ဌာန်းချက်များနှင့်အညီ ယုံခေါ်စားထုတ်စဉ်ပြီးဆောင်ရွက်သည့်အမှုမျိုးတွင်အမှုကိုပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ200နည်းရပဏာမဆောင်ဆန်းစစ်ဆေးမှုများပြုလုပ်ရန်လိုအပ်မီမဟုတ်ပေ။အี่ยမှုတွင်ယခုရရှိနေသည့်အစ်အမျိုး၌ပဏာမဆောင်ဆန်းစစ်ဆေးမှုများပြုလုပ်နိုင်ကြောင်းရှင်ဥပဒေပုံမှ204တွင်ပြဋ္ဌာန်းထားပေ။ဒေါ်ရွှေထည်တို့ကအမှုကိုပြမှုဆိုင်ရာကျင့်ထုံးဥပဒေပုံမှ200နည်းအရာ ဗနာမဆောင်ဆန်းမှုများပြလုပ်ပြီးရင်ရှားထားချက်ကိုပယ်ပြီးမြို့နယ်တရားရုံးဤအမိန့်ကိုပြင်ဆင်ပေးရန်သာရှားထားခြင်းဖြစ်သောကြောင့်တိုင်းတရားရုံးသည်ရင်းရှားထားချက်ပေါ်အမိန့်ချမှတ်ရန်သာရှိပေသည်တိုင်းတရားရုံးကထုတ်ခဲ့သောဆောင်ရွက်ခြင်းမပြုဘဲမြို့နယ်တရားရုံးဤအမိန့်ကိုပယ်ဖျက်ပြီးဒေါ်ရွှေတယ်တို့အားအမှုမှလွတ်ခဲ့ခြင်းဖြစ်သည့်အရွတ်တိုင်းတရားရုံးဤအမိန့်မှာပြစ်မှုဆိုင်ရာရှင်းထုံးဥပဒေ အကံ၁၆ပါးပြားဒန်းချက်များနှင့်စံကျင်နေသည်ဟုဆိုရပေမည်။ထို့ကြောင့်မြို့နယ်တရားရုံးဤဆောင်ရွက်ချက်များသည်ဥပဒေနှင့်အညီဆောင်ရွက်ထားသည့်ဆောင်ရွက်ချက်များဖြစ်သည့်အရွတ်တိုင်းတရားရုံးဤအမိန့်ကိုပယ်ဖျက်ပြီးမြို့နယ်တရားရုံးဤအမိန့်ကိုအတည်ပြုလိုက်သည်